ရခိုင်ပြည်မှာတော့အန်တန်တွဲနဲ့မောင်တော်နယ်မြေတွေအတွင်းစစ်ကောက်စီလက်အောက်ခံတပ်ဖွဲ့တွေနဲ့အရခတ်တတော်အေးအေးတို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးအရေးပါတဲ့စခန်းတချို့ကိုအေးအေးကသိမ်းပိုက်နိုင်ခဲ့ပါတယ်။ပြီးခဲ့တဲ့အပတ်တွင်းမှာနေချားဆောင်ရဲတပ်ဖွဲ့ခွဲဌာနချုပ်နခခနှစ်ကိုအေးအေးကသိမ်းပိုက်နိုင်ခဲ့ပါတယ်။ရခိုင်ပြည်မှာနေချားဆောင်ရဲတပ်ဖွဲ့ခွဲဌာနချုပ်စခန်း10ခုရှိရမှာနခခ9တခုတာကျန်ရှိတော့တာဖြစ်ပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။တန်တွဲမြို့နယ်မှာရှိတဲ့ငပလီကမစင်လေရင်ကွင်းကိုAA တပ်ဖွဲ့တွေကဇွန်လ23ရက်နေ့မှာတိမ်းပိုက်နိုင်ခဲ့ပါတယ်။တန်တွဲမြို့နယ်အတွင်းမှာရှိတဲ့ခမရ966ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကဆုတ်ခွာသွားပြီးခလရ55တပ်ဖွဲ့နဲ့ပူးပေါင်းပြီးမကြာသေးခင်ရပ်ပိုင်းအတွင်းခလရ55တပ်ရင်းစခန်းမှာတိုက်ပွဲပြင်းထန်ခဲ့ပါတယ်။အမ်းမြို့နယ်အတွင်းမှာတော့အရေးပါတဲ့တောဟင်းတောင်ပြူဟာကုန်းကို AA တပ်ဖွဲ့တွေကဇွန်လ23ရက်နေ့မှာတိမ်းပိုက်နိုင်ခဲ့ပြီးမဲတောင်တောင်ကျောမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။